좀 내가 하면 티나말 그래서 시험사 당하시고 중도 내가 요지정해가는 티나말 이호하고 마인자마 이죠 시베시콘 동산모 시야 제주 산이사나 아괴나이 그래서
kebare, cheke kesura tuno yong kebare, nyama bian ro, mi nyama biro yo shilare, sa do ji kede di, reven doka, mamong ji, mumi olim bere tuno siwo yo shilare, piar ke kung saule, sura tuno yong kebare, er kema, sa ye, lo saung je ku tuno ro, a tizik ja ro mo ko ja ro babu, balule sura, sa jia, nyama nenge, ธรรมะตะกรุมาโปรเฟสเซอร์ဖြစ်ပါတယ်ညပေါင်းအတူကြာပြန်နေလာအဲနှစ်ဆင့်၅နှစ်ဂျူဘလီဝင်ရွတ်တဲ့ရအောင်အမှုတော်ထမ်းဆောင်ခဲ့တဲ့ဆရာတော်ကြီးဖြစ်ပါတယ်ပြီးတော့မှတစ်ဖက်မှာကျွန်တော်အင်းစင်ရမတ်ချတ်မှာစီရီယာပါစတာအနေနဲ့တုံးစရာမှုတော်ထမ်းဆောင်နေတဲ့ပုံကြီးဖြစ်တယ်ခုမကြာခင်မှာပဲကျွန်တော်တို့မြန်မာနိုင်ငံတစ်ချင်း အဲ့ဂျိုရဲ့အဲ့အလက်ရှင်ထဲမှာအဲ့ဩဂရာယာ2အဲ့လက်ခံရရှိတဲ့ဆရာတော်ကြီးဖြစ်ကြောင်းကျွန်တော်တို့ဟိုပြချင်ပါတယ်ဒီဂျပန်နိုင်ငံမှာသူရဲ့မိသားစုအဲ့ခလေးတွေရှိတယ်ခလေးတွေကိုလာနေရင်းနဲ့အဲ့ဂျပန်နိုင်ငံမှာရှိနေကြတဲ့နှစ်ချင်းတော်များစီတို့လာရောက်ပြီးတော့အဲ့မိသားရောက်ခွဲ့တယ်ခွာပေးတဲ့ချက်ပတ်ဝင်ရောက်ပြောက်ရှိလာပြီးဖြစ်ပါတယ်ဆိုတော့ကျွန်တော် ပေါ်ပြချင်ပါတယ်ထိုင်နေနေဒီကြောင်းနဲ့ပေါ်ပြချင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့အဲဓမ္မမိတ်ဆွေကြီးအဲဒီဆိုပြီးတော့လော်ရင်ချိုနဲ့အဲမစ္စစ်ပေါ်လေးထားပြီးပါဦးအဲကျွန်တော်ကျွန်ခဲကျွန်တော်တို့အဲဒီအမေရိကပေါ့ကလန်မှာအဲရှိတဲ့အဲဘာမစ်ခရစ်စတန်မစ်ရှင်ချာချ်အော့ကလန်ကယ်လီဖိုးနီးယားမှာအဲ ဟုတ်ကဲ့ပါတော်ထားဆောင်နေတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ အမေရိကကလည်းဒီလိုတူလိုကဒီလိုရောက်ရှိလာတာကျွန်တော်ကျွန်ခဲ့ပါတယ်တိုင်းနိုင်ငံတွေကျူးစွတယ်ပါတယ်ဆိုပြီးတော့ပေါ်ပြချင်ပါတယ်အဲ့တော့ကျန်တဲ့ပုဂ္ဂိုလ်တွေအများကြီးတွေ့ရတယ်ဘာဝင်ကျင်အနည်းငယ်ကလည်းပြောရောက်ရှိလာတဲ့ဓမ္မမိတ်ဆွေများအားလုံးကိုလည်းပဲတိုင်းနိုင်ငံတွေကျူးစွကြောင်းပေါ်ပြချင်ပါတယ်အဲတိုကျိုနဲ့ရောက်တော့ရောက်ခဲ့ဖို့တမီးလားတိုကျိုကချင်းနဲ့ကျင်းတော့
그렇지 말해 지수들. 그나 수당나 어쨌든 요도사가니 생롱이 자시로디 로이시로 마이네테쿠에 피바시로 부타라피아 어쨌든 이쪽 어쨌든 고유인의 병도야 아니 실수 앞에 앉기에 지수라고 주에 지나마리 어쨌든 한국야 시세 공급률을 가사마 ဒီကိန်းတော့ကိုလည်းရောက်ပါတယ်ဒီကိန်းတော့ကိုလည်းရောက်ပါတယ်တိုကျိုကီးစ်ချက်ကိုလည်းရောက်ပါတယ်အဲကျွန်တော်ငွေနှစ်ပေါင်း30လောက်ကရောက်တော့မှတင်းတော်တွေကမများသေးဘူးပေါ့လေအားလုံးစုပေါင်းတော့မှကက်ရှ်ကိုကြတဲ့အစီအစဉ်လောက်မှာပဲရှိနေတယ်နောက်တော့တိုးတိုးပြီးမှနောက်နှစ်တွေနောက်နှစ်တွေရောက်လာတဲ့အခါရခင်ကျေးဇူးတော်ကြောင့်ဒီမှာတင်းတော်တွေအများကြီး ပြောပါလာပြောပါမိမိဘာသာစကားနဲ့စကားပြောကြတဲ့အသင်းတော်တွေလည်းအများကြီးရှိလာတဲ့အပြင်ကိုကျွန်တော်တို့တိုင်းပြည်ကရောက်နေတဲ့ဓမ္မအမှုတော်ဆောင်များကိုယ်တိုင်ကမှရှိရတဲ့မြန်မာဒီကရောက်လာကြတဲ့လူမျိုးတွေနဲ့ဆက်ဆိုင်တဲ့အသင်းတော်တွေရဲ့တင်းဥဆရာတွေဖြစ်တာကမကဘူးပေါ့လေတင်းဥဆရာဆရာမတွေဖြစ်နေတာမကဘူးဂျပန်အသင်းတော်တွေရဲ့တင်းဥဆရာဆရာမတွေဖြစ်နေပါအမှုတော်ဆောင်နေတာကိုတွေ့ရတဲ့
ความยาวไปเลย จนวันที่ผมยาวแต่งานเนี่ยเราชีวายบริจาคเจ้ามิวในจนเราไม่ยาวในเยบุงานที่เราจับมาดูมาดีค่ะจนวันเบบิสยูเนียนเนี่ยเข้าใจเจนในจนเรายาวลาบีมาจนตาตุ้มยานเนี่ยตุยาดูตอนนี้ก็เลยจนวันเบบิสยูเนียนมาจนเราเสกฟรีเนี่ยจนเราเอ็มบีซีเนี่ยจุดว่าเรื่องนี้จะเรื่องนี้ชีเซ่เรื่องไหนเนี่ย
Nengan ri Japan Baptist Theological Seminary, Thotsaka ma shi de seminary ma le chano kwaya pwi song bra ma chano ru twi kwa le kwe long nai me theological education ne sign ne nengan ri chao swin ri phit cha ba le shi ma cha le kala ma phaya thakin di tit taw pu lo mya lu ko nyama nai nga MBC ne Japan pi ma shi de Japan Baptist Union ne cha ma that sin bra ma phwin pi le ung ne lo le chano Okinawa Baptist Convention, Okinawa Baptist Church, Goa Baptist Church, Asia Pacific Baptist Federation, General Secretary, Okinawa Church, Kumamudo, Sangye Shige, General Grandley, BBF, EBBA executive member yao phit de kha ma ari ma le twa ya bro ma general secretary ne mi tha ya phwe ne ya ba de ya khin ye chi so go tu we chi ma ma le di ni lo chano mi tha su ga chano di ni nya ta kaung jaw pi me ne 3 ngai lo ya ja ra ma phit de chaung lo tu ya lou shou mi ja de pisi de tain ya pi ja ne chano zani ya tu ta ta mi ri ne phi phin tu ta yin ne ma twi da sin ne lo shi so tu ne ya ga ma khwe nai ja bu ari ma Chengong Dushib Dini Teng Seng Jara Turung Biyao La Nai Nga Kwe Le Taung Ma Ma Le Chano Teng Nye Jin Niyao Karo Da Chano Ru Lung Nye Le Nipang Tong Se Lao Kaya Amerikam Ji Ma Mong Ma Ri Lu Chano Ru Kali Di Nge Le Ga Yin Turu Kali Di Nge Le Ya Yin Kini Do Kali Di Chi Ma Chano Ru Blau Te Chi Toa Le Sra Nya Lu Nya Lu Bo Le So Kuloran Se Mui Mui Ru Phe Pa Le Chanel Jwan Pi Go La Ga Ni Ma Visa Ya Bi Turu Le Kha Ma Mi Ya Ku Lo Ima La Chang Ya Ma La So Turu Le Won Ta Aya La Me So Ma American Ni So Ro O Visa Le Ma Lu Ro Chanel Lu Shuk Shem Ma Kha Bu Le Le Na Ma Kao Wai Bro Ma La La Ya Ra Turu Ya Ma Ma Chanel A Lung Won Ta Aya Kya Bro Ma Sang Dui Ja Le Kuen Lu Ya Ba Le Turu Eng Na Chanel Eng Be Lu Me Ne Pong Tong Se La American Bi San Francisco Ma Ya Wai Ki Eng Te Eng Ma Be Se Re Cha Ma Chanel Eng Ma Chanel Eng Lu Me Ni Ya Le Eng ဖြစ်တယ်ဒီလိုမှမရနေတော့ပါပြတယ်ဆုံးပြရတဲ့အတွက်လည်းဝမ်းမြောက်ပါတယ်လို့တပြိုင်နဲ့အချိန်မှာပေါ့လေဒီနေ့ကျွန်တော်တို့ရဲ့လုပ်ဖို့ဆောင်ွက်ဖြစ်တဲ့ကျွန်တော်တို့ရဲ့ကျောင်းတွေတူဖြစ်တဲ့ဆရာကြီးရေဒါကောင်းရဲ့ဒီမှာအတင်းတော်မှာတရားဟောရတဲ့အခွင့်ကိုရတဲ့အတွက်လည်းဖိတ်ခေါ်တဲ့ဆရာကြီးနဲ့တကွာအတင်းတော်ကိုကျူးပေး ကျေးဇူးတင်တယ်ကျွန်တော်တို့ဒီလိုအသင်းတော်ဒီမှာပေါင်းနေကိုရစီစဉ်ပေးကြတဲ့ဆရာမညင်တို့ဆရာမခင်နေရဗန်ခင်ဆန်းဆန်းအောင်တို့အားလုံးကိုလည်းဒါကျွန်တော်တပည့်လူပဲဖြစ်တယ်ကျေးဇူးတင်ပါတယ်လို့ဒီအသင်းတော်လူကြီးများအားလုံးကိုအသင်းတော်များအားလုံးကိုရောကျေးဇူးတင်တယ်ကျွန်တော်နေနေရတော့မန္တလေးကနှစ်ချင်းအသင်းချုပ်ရဲ့ဥပဒေဖြစ်လာတဲ့အခါမှာမန္တလေးကနှစ်ချင်းအသင်းချုပ်မှာရှိတဲ့နှစ်ချင်
ဒီနေ့တော့ကိုယူဆောင်လာပါတယ်နောက်ဆုံးကတော့ဘုရားပြောသူကျွန်တော်နှစ်ဆယ့်ငါးနှစ်မှုတော့ဆောင်ရွက်ရှိတဲ့မြန်မာနိုင်ငံဓမ္မတက္ကသိုလ်ရဲ့တော့ကပဝင်ဝင်ကြီးများဆရာဆရာမများဝန်ထမ်းအကြောင်းကြီးအကြောင်းသားတွေရဲ့နှုတ်ခွန်းဆက်ခြင်းများကိုယူလာပါတယ်ထို့နည်းတူပဲကျွန်တော်အသင်းတော်ရောမနှစ်ချင်းအသင်းတော်ရဲ့ကျွန်တော်ဘောဆောင်ပေးသူတင်သူတင်သားတွေများတွေရဲ့နှုတ်ခွန်းဆက်ခြင်းများက
ဒီနေ့ကျွန်တော်တို့ခရိယန်ကယ်လန်ဒါကိုကြည့်ရင်အသင်းတော်ကယ်လန်ဒါကိုကြည့်ရင်ဒီနေ့ဟာပင်တီကုတ်တီပွဲနေ့ဖြစ်ပါတယ်ပင်တီကုတ်တီပွဲနေ့ဆိုတာသာသနာပြုခြင်းနဲ့ဆိုင်တဲ့နေ့အလွန်အားအောဘွေရာဘုရားသခင်ဒီသာသနာပြုခြင်းအမှုကိုပြုတဲ့နေ့အဲ့ဒီနေ့တတိယမှာပဲလူပေါင်း 아ာသနာပြုခြင်းနဲ့ဧဝံဂေလိဘုအာဥပုံတော်နေ့ဖြစ်ကျွန်တော်တို့ဘုဖြူကိုယ်ကြတယ်ကျွန်တော်အသင်းတော်မှာသာသနာကွင်း၄ကွင်းရှိတယ်အာသာသနာကွင်း၄ကွင်းမှာ၃ကွင်းက၃ဘုဒ္ဓဘာသာယွာကြီးများမှာပြုလုပ်နေတဲ့သာသနာပညာဖြစ်တဲ့တခုကသာဥကင်အာအသင်းတော်နဲ့ပတ်သက်တဲ့နေရာတနေရာမှာမှုဝင်နာမှာလောက်တာဖြစ်တယ်ဂျန်နဲ့ဖောင်ကြီးမှာတခုတွင်ကြီးမှာတခု တမိတ်ဆိုတဲ့တိုက်ချီနာကယွာကြီးမှာတစ်ခုလုပ်ခဲ့သာသနာကွင်းများကတော့လုံးဝဗုဒ္ဓဘာသာအတိုင်ဝိုင်းဟောများလဲမှာကျွန်တော်တို့စာပြုခဲ့တဲ့သာသနာကွင်းများလက်ရှိလုပ်နေတဲ့သာသနာကွင်းများဖြစ်ပါတယ်ပမာတစ်ချင်းသိတော်မူနေကတော့တရားနဲ့အာတရားနဲ့ဆန်းငါးနှစ်ရှိပြီပေါ့လေသိတော်ကြီးတာအဲ့တော့အသင်းတော်ဒီအများကြီးလဲပြုစုရတဲ့အခွင့်ကိုဘုရားသခင်ပေးပြီး ဒီထောင်နိုင်ခဲ့ပါတယ်အသင်းတော်တွင်မှာလည်းလုပ်နေတဲ့သာသနာမှုတော်လုပ်ငန်းများစွာရှိပါတယ်ဆိုတော့သာသနာပြုခြင်းနဲ့ဆိုင်တဲ့ဧဝံဂေလိနဲ့ဆိုင်တဲ့လုပ်ငန်းကိုလုပ်တဲ့အခါမှာဒီလိုနေရာဒီမှာအခက်အခဲတွေများကြီးပဲရှိတယ်ကျွန်တော်အားလုံးသိတဲ့အတိုင်းဆက်ဆွေးရခက်ဆက်ဆက်မှာနှစ်ပေါင်း 60ปีเลยကျွန်တော်တို့အများကြီးပဲကြုံရပါလေဒါမဲ့ဘုရားခင်ကြီးစွာကြောင့်ဒီနေ့တစ်ထိကျွန်တော်တို့ကအဲဒီသာသနာပင်များတစ်ခုနောက်တစ်ခုလောက်ကန်ဆောင်ရတဲ့ခွင့်ရတယ်အသင်းတော်တွင်မှာလေးကုသခြင်းနဲ့ဆိုင်တဲ့မှုတော်လုပ်ငန်းသင်ကြားပို့ချခြင်းနဲ့ဆိုင်တဲ့မှုတော်လုပ်ငန်းအငွေဆုံးသောသူတွေကိုပြုစုတဲ့ဒီလမ်းပေါ်ကကလေးတွေ အမိုက်ပုံတွေမှာအမိုက်ောက်တဲ့ကလေးတွေကိုပြုစုတဲ့ရှယ်ရင်လပ်လုပ်ငန်းစသဖြင့်ကျွန်တော်တို့အများကြီးပဲဆောင်ရွက်လျက်ရှိပါတယ်ကျွန်တော်တို့အသင်းတော်မှာဒီနေ့ကို20ဗတ္တိဇာမင်္ဂလာပြီးတယ်မတ်လမှာဒီချင်းအောက်တိုဘာကဘာပွဲတော်နေ့မှာဒီချင်းတနေ့ကိုဖျားများအားဖြင့်လူ20ကနေ30လောက်နေချင်းမင်္ဂလာခံယူတယ်ဘာသာဝင်မဟုတ်တဲ့အချားသောဘာသာကနေပြောင်းလဲလာတဲ့လူများလေး အပြင်းရန်လူတွေမြန်မြန်မဟုတ်တောင်တယောက်တယောက်ပါဠိရှိပါတယ်လို့ဒါလည်းကျွန်တော်ဝေမျှသက်သေခံခြင်းဖြစ်ပါတယ်။ဒါမှမဟုတ်ဒီနေ့ပင်တီကုတ်တီပွင့်နေသာသနာပြုခြင်းပြုဝင်ကြီးလုပ်ငန်းကိုအသက်ရှင်သောဝိညာဉ်တော်တကူတော်အဖြစ်အောက်ဝေရာဘုရားသခင်ဒီယူရာပြည်မှာယေရုရှလင်မြို့မှာပြုတဲ့နေ့မှာဒီနေ့ကျွန်တော်သာသနာပြုခြင်းဧဝံဂေလိပြုခြင်းနဲ့ဆိုင်တဲ့ ဓမ္မဒေသနာကိုဝင်ငါဘူရန်အတွက်ပြင်ဆင်ပါလေ။ခုနကျွန်တော်တို့ဖတ်တဲ့အဓိကကျမ်းပိုင်းတစ်ပိုက်နှစ်ပိုက်ဖြစ်ပါအိရှာယကတစ်ပိုက်။ငါတို့ကိုဆေလွတ်ရမယ်။အိရှာယကအကျွန်ုပ်ရှိပါ၏။အကျွန်ုပ်ကိုဆေလွတ်တော်မူပါလို့ပြောတဲ့ကျမ်းစကားကိုကျွန်တော်တို့မြန်မာဘာသာနဲ့ကောပြင်ဆင်ပါလား။နဲ့ကောဖတ်မိကြမှာဖြစ်ပါလေ။ဒီမှာ ကျွန်တော်တို့သတိထားဖို့ကောင်းတဲ့အချက်ကငါသည်ဘုသူကိုဆေလွတ်ရအနီးလို့ပြောခြင်းစီကအသံထွက်လာတဲ့အခါဣရှာယပရောဖက်ကအကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုဆေလွတ်တော်မူပါ I'm here, O Lord, send me ဣရှာယက တယောက်သေးသူကိုယ်ညွန့်
ကျွန်တော်ဗဒရိယလေးဆိုရင်ကျွန်တော်တို့မိမေကဘုရားရှင်ရောမမိမေဆရာကြီးဥက္ကံကြီးနေမျိုးတင်တော်ကားတင်ဆရာကြီးသူကစစ်ဖို့လူတွေအတန်ဩဇာနဲ့အရန်ကောင်းတယ်တရားဟောရင်အားရပါရအာဓမ္မမူတော်ဆောင်နေနေရမှာကျွန်တော်တို့လူငယ်တွေကိုကျွန်တော်တို့လူငယ်ဟောတာဘုရားမတင်နှံပြီးတော့ဘုရားခင်အတွက်ဘယ်သူသွားမလဲဘယ်သူအလုံးလုံးမလဲလို့သူက ရှိကနေမိတဲ့အခါကျွန်တော်ကလည်းအားရပါရဖြေကြကြောင်းကြီးတွေမိန်းကလေးတွေညာကြီးထိုင်ကြမှာကျွန်တော်တို့သွားပါမယ်ကျမတို့သွားပါမယ်ဆိုဆရာကြီးကအရန်စိတ်ဆိုးမှသွားအော်လေအခါဆောင်ပြောမှာပေါ့လေကျွန်တော်ကလူငယ်တွေဆိုတော့ဘာကျွန်တော်တို့လေဘာကျမတို့လေကျွန်တော်တို့ကျမတို့လို့ပြောပြီးတကယ်သွားတဲ့အခါကျတော့ဘယ်သူမှမပါတော့ဘူးတတိရှိရှိကျွန်တော်သွားမယ်ကျမသွားမယ်ငါသွားမယ်လို့ပြောပါ ကျွန်တော်သွားမလို့ငါသွားမလို့နဲ့တကယ်တမ်းသွားတဲ့ခါကျတော့ဘယ်မှမပါတော့ဘူးဆိုမှပြဆူရကျွန်တော်ပြောလို့မရဘူးဒီမှာကေရှာရကတရားခင်မိတဲ့အခါမှာဖြေတဲ့အဖြေကဖြူတော်နဲ့မဖြေဘူးစင်ဂျူလာနဲ့ဖြေဘူးအမညာနဲ့မဖြေဘူးဘဟုဘုကိန်းနဲ့မဖြေဘူးအာကျွန်တော်သွားမယ်ဒီနေ့ဒီကေဘီစီချက်စ်ကို ပြခင်ကငါအဘယ်သူကိုစေလွတ်ရမလဲလို့နေရာမေးတယ်။ကျွန်တော်တို့ဘယ်လိုတုံ့ပြန်ကြမလဲ။ခုနလူကာကိုဖတ်တဲ့အခါမှာတကယ်တော့ခန်းကြီး34နဲ့တက်ကလည်း26လောက်ထိရောက်အောင်ဖတ်ကြည့်ပုံမှန်ကောင်းတယ်ကြည့်ရှင်ပါဆိုလို့ကျွန်တော်ဆက်တက်လောက်ထိပဲဖတ်ခိုင်းတာပါလေ။ဆိုတော့အဲ့ဒီမှာကြည့်အနည်းဆုံးကျွန်တော်3ခုလောက်ကိုဒီနေ့ဖော်ပြညွှန်းခြင်းပါ တခင်ရှုကစေလွတ်တမန်တော်ဆန်ပါအောင်မဟုတ်ဘူးဒီမှာကြည့်တဲ့အခါမှာတမန်တော်ဆန်ပါအောင်လူ50ကိုစေလွတ်တပြည့်တော်50ကိုစေလွတ်တာခင်ဗျားတို့ကျွန်တော်တို့တာမန်လူတွေအများကြီးပဲပါတယ်တခင်ရှုတပြည့်တော်တွေကိုရွေးတဲ့အခါလဲကျွန်တော်တို့အားလုံးသိတယ်အာဘာမှစီဗီတွေရက်ဆမေးတွေဘာမှမလိုဘူးခါလဲအာတင်ညာမတတ်တဲ့လူပါလို့တင်ညာတတ်တဲ့လူလဲပါတယ်ဟိုလမ်းဘေးကနေကောက်လာတဲ့လူလဲပါတယ်ဟိုတန်ငါးတွ
ဒီအမျိုးမျိုးနဲ့လူတွေကိုပဲသခင်ရှိခိုးတဲ့ခုနှစ်ဆယ်ဆိုရင်တော့မပြောနဲ့တော့ဟာဒီခုနှစ်ဆယ်ကိုခရစ်တော်ဘုရားစီလွတ်တဲ့အခါမှာလူကာတစ်ဆယ်ကိုဖတ်ကြည့်ကျွန်တော်ကအဲသုံးခုနဲ့မှတ်မိရအောင်ပေါ့လေမစ်ရှင်သုံးခုတွေ့ရဒီလူခုနှစ်ဆယ်ကိုသခင်ရှိခိုးတဲ့ဘုရားကကမစ်ရှင်လုပ်တဲ့အခါမှာတာနာပြုဖို့တာဝန်ပေးတဲ့အခါမှာ sending see look look at any the same near tongu hi the king should have a joy saying now me do go tori pinne wombalui di jane go tukke to joy tone wombalui sara aduru ne de amyo go Jambet you can't and you won't believe so I told you sorry and you The Hollywood got Woody Allen's red Hata in a city you should be not in town Jabu Jamama to go as a girl to not talk about the other to a Ishayaga Jambu Jambai goes you much and all Christmas thing I'm a punish you get Jambai go can pull you my thought and in it won't believe in it Atulu, ailing me, and no name, sorry, go the minute, chimney net to do ailing me, mumble in a clean at to do his alley misery. Peace, little general comes in, tell me, I jump by to a cheap ma. Do the minute, chimney net or to do ain't no, ain't lamati wood, I'm a do the neck, you know, the chimney now, which ain't has families of ma, ain't your mamma, who would do a good. General would do the neck, you know, mumble with each other go, say, look me. ခုနကျွန်တော်ပြောတဲ့ကျွန်တော်တို့တင်းတော်ကဓမိတ်ဆိုတဲ့ဗုဒ္ဓဘာသာယွာကြီးမှာအင်ဂျီလေးရာကျော်လောက်ရှိတဲ့ဗုဒ္ဓဘာသာယွာကြီးမှာခရိယအင်တဲ့အင်လို့ပြောတော့မှာခက်တယ်အဲ့ဒီအင်တဲ့အင်မှာအဖေတယောက်ပဲခရိယရှိတဲ့အချိန်မှာကျွန်တော်တို့အဲ့ဒီအင်ကိုအခြေပြုပြီးတော့မှာတာသနာပြုဖို့ကိစ္စကိုလုပ်ပြောလို့ပဲပြောတတ်ဆိုဆိုလို့ရှိရင်ယွာကဖုန်းတော်ကြီးကြောင်းနိုင်ဆရာတော်ကြီးက
mio, a mio mio
ตัวยัวเรก็ตัวเดกาเรก็มาดิอาพิอันนี้มีอะไรยัวมาชีเรดิยัวยัวทารีเรก็นี่ประมาณตักจีนิวเนี่ยมาโอ้โชคดีไปมายาวนี่เรไอเชนงาโรเนี่ยจังไคพงยุยปาดีกาเนี่ยโอ้ลูจีเรพิเนี่ยเรอ่ะสุยาเบกาลูจีเรพิเนี่ยแต่เราไม่จีอาดีบ่าวแต่ต้องเจอลุงเงี้ยเลยไหมตัวอะไรยังได้ไข่แต่เมื่อเจนรู้ก็ ที่เด็ดตัวต่างเงี้ยด้วยนี่เนี่ยวงกลมเลยชาเรมาเจ้ามีละเจนรู้เล่นเล่นชาชาเนี่ยเบ้ตัวกูพี่อัมรามาอยากได้มาพิมพ์เนี่ยตัวกูตีขันรามาเนี่ยตาพี่อัมรามาแล้วอยากมีสุดได้เจนรู้สุดต้องรามาจูซ่ารามาเอ็มกิลิพเวก้าสังเวปะจูดีขันเลือดตัวเงี้ยด้วยกูอยากมาชีเร่ขันเลือดด้วยกูสันสุเน่อาซาพิวดาพี่เด็กทำไม ทีนี้ตัวลูจีรีปาลาเนี่ยพัฒนาอุโสงเครื่องพิเรไอเตงก็ไอเดียวกันตัวเครื่องพิจารณาใจก่อนเลยแต่เมื่อตัวกูเนี่ยตัวเองกูจะนั่งเสนอชักมาตาตาลาพิเรขามาคลีรีเนี่ยซาดเลยเป็นเครื่องยิ่งพิจารณาการลูจีรีเดี๋ยวซาเดี๋ยวซาซาประมาณพิจารณาอ่ะกูรอเซนเนปาวันเจนนิบาลาอุชิบี ตัวเต็มมือเลยเนี่ยมาพี่อาเขียนอาอ้อเบียพี่เรียกมือเลยเนี่ยมาบ้านตัวอย่างนี้สิเอ็มดามาจันรุกูได้ขันลูกบีซิกส์โฮเกเรจวายเอ็ปฮงดอจีจังดันเซาโรจิกาอากูคริสต์มาสปาลูกบีสิจันรุเต็มเซาโรจิกามือเราสั่งหนึ่งจันรุกูเลยกวาดในชีวิตจันรุเลยทั้งเต็มเซาโรจิกาเต็มกวาดในชีวิตจันรุตัวฟิสิกส์ก็เต็มเซาจีดีตู้ พงศ์ยิ่งเจ้ามาเป็นลาเตียเจ้าหนูเอ็มมาเวียนฮาร์ดนี่ก็เลยมาเตียที่สาวรัตุที่มาเตียมาเนี่ยพงศ์ยิ่งเจ้ามาลาเตียว่าเขาเขาเปลี่ยนท่าไปเลยค่ะเลยเอ็กยาก็อาสาว่าเจ้าหนูอ่ะอยากจ่ายดิสูบอลนี่แต่มาตัวมันเนี่ยโมเดลชิ่งตุกับพี่ยาวมาฮาร์ดอ่ะแต่เขาเลยเบรกฟาสต์กูซาดเอาพยายามมีอุดมเนี่ยยินเสียงท่าเลยตุยอ่ะ appreciationหมดตัวเครื่องมันพิจารณาว่าบุญทำให้รู้ตัวเอ็มตามมาอัตย์ขันลึกเลยรู้สึกตัววันตาอายะยามรอมาสั่นลายอ่ะไล่ไล่เลยเนี่ยมันเอาเช่นกันคุณน่ะรู้เนี่ยตัวเราเอาเช่นเด็กนะสุริยะอยากชีดมีอยู่เนี่ยอยากชีดเลยเพี้ยนเลยเราตัวมีอยู่เนี่ยเราไม่จันรู้เลยที่ขันลึกไปกันนี่เลยแต่สัญญาจันรู้ดีโนจีดีมาเราดูจีวันนี้ชีดอ พี่อบยาบรมาดูคุณีบ้าองสุดรู้คุณีเนี่ยจันรู้เสร็จรู้มาเราอยากเราแบบอธิษฐานสิ่งเหล่านี้อะไรนอกจากเราแต่ไม่จากเกี่ยมาจันรู้ต้องเลี้ยงเราประตูเปลี่ยวบ้องประตูเล็บปีกบ้องอยู่ตลอดเนี่ยจันรู้คริสต์มาสเลิกเด็กขามาอะไรอยู่เนี่ยก็กองเงี้ยบ้องปองรอมามันเนี่ยพยายามสกุปปี้เด็กขามาตัวนี้เอาเงี้ยรู้บ้าสุดมากองเงี้ยบ้องเนี่ยโจรีเนี่ยเป็นยุคที่เนี่ยลาโป้วิตรุกูได้ คู่ขับเรามาจันรุกูช่วยมาจะต้องมีมารู้องค์ปรุงเรื่องหุ่นเลือดดาบีตัวตั้งเงี้ยรู้องค์ปรุงเรื่องหุ่นเลือดดาบีแต่เมื่อที่อาตเข็งค่ะ sending God คุณอาที่ชายากูพัจจีบ่าวจันทร์ขันนิสันเนี่ยต้องพัจจีเขมรจันทร์ขันนิโตเนี่ยจะเสกุพัจจี เฮชายาโกพัจจิยิรมิโกพัจจิเอ็มดามาเทียนชาเลยจันรุกูเกิดเลยพยายามเขียนดีเซนดิงต่อเซลุตตอมุโดพยายามเขียนพิเดยโยนาโกเซลุตตุลโมชีโกเซลุตตุลอาจังโกเซลุตตุลเฮชายาโกยิรมิโกเซลุตเตพยายามเขียนพิเดจันรุกูเกิดต่อเช่นนี้จันรุกู กบาลโลกาจีเดโกเซลโลกขยันเรื่องลูซูพิเดกบาลโลกาจีเดโกเซลโลกขยันเรื่องลูซูกบาลโลกาจีด้วยพยายามเข็มพันเซธาเรื่องโลกาดานเรื่องพันเซงกาอยากเรื่องด้วยเซลโลกขยันเรื่องลูซูพิดอันนี้เราต้องมาดูจริงชุดเรียนในเชียงเดนเราต้องมาดูไปจันรู้ชมรมอ่ะจีน ชาจีวิลเลียมเคอรีโกอินแลนด์นางาลีโปรมาอินเดียนางาเคลคาดาโกจบโปรมาสิชินตาธนาโกดีดาจับวาซิเน
Ini Kolkata ma imdan chire ni chin tin do shi do Serampore Senate so le imdan chire ni chin tin do ga sa ke de tet do ji le Kolkata ma shi ni le William Carey go phya khin si do Myanmar mi go sia ji Yurat tan go American mi ga ni ni chin ta da na go ti thong bo lo phya khin si lo Eddie William Carey at church ma sia Yurat tan ye a chang mo yin cha de chao pya di tin do ma di ni the thi a ကျွန်တော်ရောက်သွားတဲ့အခါကျွန်တော်ဓာတ်ပုံရိုက်မှထားတယ်ဆရာကြီးဥဒတန်ကိုဂုံပြုတ်တဲ့ကြောက်ပြားကိုဝီလျံကယ်ရီရဲ့ဘက်တစ်ချာချ်မှာကတ်ထားတော့မယ်အဲဒီတော့နိုင်ယာမှာကြောက်ပြားထွင်းထားတဲ့ခါရှိတော့မယ်ဖြစ်ဆရာကြီးဥဒတန်ကိုဗမာပြည်ကိုနှစ်ချင်းသာသနာကိုတည်ထောင်လို့ဖျားသခင်စေလွတ်တယ် CH Spurgeon ဆိုတဲ့ဥရောပမှာနှစ်ချင်းသာသနာမှာအလွန်မှထင်ရှားတဲ့ Fiery Preacher သူတရားဟောလိုက်လို့ရှိလို့ဆိုလို့ရှိရင်နားမထောင်ဘဲမနေနိုင်ဘူးလူတွေစိတ်မလှုပ်ရှားဘဲမနေနိုင်ဘူးဒီနေ့ကျွန်တော်တို့ကအားမရတော့ကျွန်တော်တို့နှစ်ချင်းသာသနာမှုတော်ဆောင်နေတဲ့ဥစ္စာတွေပဲ Spurgeon တွေဘယ်ရောက်ပုံကြီးလဲအင်္ဂလန်မှာ London မှာ CH Spurgeon တို့တရားဟောရင်တုံ့လောက်သွားတယ်လို့ပြောတယ်နှစ်ချင်းသာသနာကိုပြ
American Timaro, Martin Luther King Jr. Sure, Lume, Nichin Teusiajigo, Ho Atlanta, Tambina, Nichin Teusiajigo, Tamatina Shinji, Teusiaji Pilazi, Broma, Ibada Pitne Kayare, Lumenia, Lumia, Sibuya, Kabawama, the Achama Pete Nine. Martin Luther King Jr. Tokyo Achim Baptist Church ကျွန်တော်တို့တွေအတူတကွာစင်ကြင်ကြရမှာဖြစ်တယ်ဘယ်သူသွားမှာလဲဘယ်သူသွားမှာကျွန်တော်တို့ဂျမတို့လို့ဖြေပဲနဲ့ကျွန်တော်သွားမယ်ဂျမသွားမယ်ဆိုတဲ့လူတွေအနေအောက်ပေါ်လာမလဲဆိုတာစဉ်းစားကြမယ်အချိန်ပန်တကော့စန်ဒေးမှာစဉ်းစားကြမယ်အချိန်ဖြစ်ဒုတိယအက်စကတော့ဘာလဲဆိုဆာဗင်ဘုရားခင်ကစေလွတ်တဲ့အခါမှာဒီမှာ ဒီစကလုံးမတုံးတော်လည်းပဲလုကခန်းကြီးဆေကိုချုပ်မှဖတ်ကြည့်ဆေလွတ်တဲ့ဒုညာတို့ကိုဘာနဲ့ဒီကွက်လောက်ရလဲဘာနဲ့ဒီစားလက်နဲ့ဒီစားတက်ဆင်ပြေးလိုက်လဲဆိုရင်အဓိကကမေတ္တာဖြစ်မင်းတို့သွားပါအဲ့ဒီမေတ္တာဆိုတဲ့စွမ်းအားဟာပိုင်ဆိုင်မှုတွေအတွက်မဟုတ်ဘူးဖြည့်စည်းဖို့မဟုတ်ဘူးခွဲခြားဖို့မဟုတ်ဘူး not to possess not to destroy not to divide Mahopu, but to empower, to unite, to build. Ane don't Nadugo, Ashi Zibo, Quenuin Nedurigo, Suzi Zibo, Tishapo, Tide, any Nitas, Reswan Ane, Sido Dabutria, Paraleso in Tugarima, relationship with Tishokan. ဒီယောရီဒီညိုရီတဲ့ကိုရောက်ပြီဆိုလို့ရှိရင်မင်းတို့ပြောရမယ့်စကားကပီးစ်အန်တူယူတင်တို့နိုင်ငြိမ်သက်ခြင်းရှိပါစေဒီပြေပါတာစကားနဲ့ကတော့ရှလုံးအင်မတန်မှကုံလုံးပြည့်စုံတဲ့ကောင်းကြီးမင်္ဂလာဖြစ်အင်္ဂလိပ်လိုတော့အနည်းဆုံးပီးစ်လို့ပဲပြန်လို့ရအောင်ဒီဒီဟီဘရဲစကားရှလုံးဆိုတာက Greek law, Iranian, Saraga, General Tama, Pione, Ninjanji, Tech, Mahoku, and no left Nari, Bari Mashida, Bari Mashida, Sidi Mashida, Padimaka, Mashida, Mashida, Amon Yari, Mashida, Dari Mashida, Yari, Tisakara, Kong Yari, Pizong Kong Yari, Tisakara. So, ဒီစကားကိုပြောခိုင်းပြီးတော့မင်းတို့ဘယ်မှမကြောက်ပါနဲ့အဲ့ဒီမှာပဲနေပါအဲ့ဒီမှာပဲနေ
ในสุขภาพไง relationship ติโกอีสอบคันยิงเตชิชิบาซิชะลุงโนเปียวโปรมาอะริมาเวเนบาเนาะอะริมาเวจุยราริโกซาบาไม่สุขภาพไง serving เนี่ยมาอเสคาเมเทมาตะดิยาโบโลลุยปีเดคามาบาลุคันมิเลซิง embody the kingdom academically speaking so ပြားခင်ရဲ့နိုင်ငံတော်ကိုတိဆောက်ခိုင်းတယ်နေမကောင်းဖြစ်လို့ဆိုရင်စေကုပ်ပြီးနော်ငါနေတဲ့လူတွေကိုကျွေးပါလူကာမာနာဇရက် declaration လို့ခေါ်တယ်နာဇရက်မြို့ကတရားစရာကနေတကယ်ရှင်ထွက်လာပြီးသူ့ရဲ့မစ်ရှင်ကိုအစပြုပဲအကြောင်းပြောတဲ့စကားမှာပြောတဲ့စကားတွေလေဒီထဲမှာလည်းပြန်ပါကျွန်တော်အသိတော်တွေစေလောက်ခံရတဲ့ခါအစေခံပြီးဆိုတဲ့ခါမြစ်တာနဲ့ embody the kingdom values. ကျွန်တော်နိုင်ငံတော်ရဲ့တန်ဖိုးတွေပေါ့เนาะမလွယ်ပါဘူးပြောတော့သာတွေ့လားเนาะကျွန်တော်အသိတော်မှာလောက်ခဲ့ရတဲ့အကြောင်းအရာလုံးခဲ့တဲ့15နှစ်လောက်ကစေကံလေးတစ်ခုဖွင့်ကျွန်တော်အသိတော်ကအသိတော်ကတော့5လောက်ရှိပဲဘုရားရှိခိုးတက်တော့အဲ့လောက်ရှိဘူး တခြားမျိုးတွေရောင်းမှာတခြားတိုင်းပြည်တွေမှာရောက်နေတဲ့လူတွေရှိတယ်ဖက်ရှ်ကိုတက်တာကခွန်ရာရှိရာရှိအဲသူနေတယ်ဆိုလို့ရှိရင်တစ်ထောင်လေးပါရှိကြည့်လိုက်ရင်ဆရာဝန်တွေများကြီးတယ်ဆရာဝန်ကြီးတွေအမ်တကယ် Pharmacist, to health care, ဒီတိုင်းကြီးတွေမှာလို့တကယ်ဆိုဘရန်တလုံးလို့ရအောင် အခုတည်းကလည်းမရှိသေးဘူး။အခုတော့အများကြီးတော့ကောင်းလာပြီးစေလို့ငွေကျွန်တော်များကြီးကြီးဆိုတော့ပဲတောင်းနေတာမှာပြီးပြီးတော့ဒီတဲ့ပိုကောင်းလာမင်းလို့ကျွန်တော်တို့ပြောနေစတောင်းကြတယ်ပေါ့။ဒါပေမဲ့အဲ့ဒီချိန်တွေကတော့မဟုတ်ဘူး။ကျွန်တော်တို့ဘေးမှာအဝေးသွားစရာမလိုဘုရားစကားကြောင့်ပြင်ထွက်လိုက်တာနောက်ထွက်လိုက်တာနဲ့ဟိုယူရီးယားဈေးဆိုတာရောက်ပိုင်းတာမန်လည်းလုံးလဲစားလိုက်အများကြီးတွေ့ရ။ကျွန်တ
m a n u n g e selinga neka. Tau ni alau yari. Ona mu koni apia biari. Chane ngaya o meimau nya bibi nya di jatua. Zidua we chambi chepiu chuyari. Ni makau no mo. Beda na ine sai. Ni makau no le di lobe o mama sili we lai o ali we shilai di ali we linga ine di lobe. A mya si chelo mo mo ni. เสี่ยววงซีตัวโลกกองมูโลเพรสเชอร์ได้ยินแล้วไอ้เฉยนี่ขางาอ่ะแล้วมาบีเสี่ยววงมาตุ้ยลงมาไม่ยากอ่ะตุ้ยแล้วภาษาไหนคงกับพี่เสี่ยววงปัญญาเต็นท่าละเอาเราตัวอยู่มาบ่อ่ะน้องพี่อ่ะอ๋อเป็นอะไรลงเลยอ่ะดูแต่ไม่ตุ้ยไม่ตัวไหนเลยกองมูประมาณลีพชับมาตีวันเราไปสามจีอยากกัดจูเมื่อตุ้ยมาแรงมาเท้ามาตีไว้เนี่ยลีพชับบีตาลานี่จันทร์อย่างนี้แต่เอ็งน้องดูขยับ ปู่พระมาดเด็กขาดเนี่ยตายจนต้องชอบเส้นหน้าแล้วมาเรื่องเนี่ยจะมันยังพูดอะไรเป็นเสียงว่าเพราะสิ่งอะไรพวกนั้นเข้ามาเลยจันว่าจันว่าเหตุยังยังกันเลยจันโซเชียลเอทิคส์พี่เด็กขาดจันว่าโซเชียลคอนเซิร์นอันยามยามเลยลูกพี่พี่เราพยายามกินจันว่าเอลูกมีวายเอลูกทะเลกันหมดอันนี้เรามาพิโรดสิ่งที่พยายาม มันก็ไปเฉยจะน้องชายไม่ใช่กันอีกทีไปตีน้อยป้าร้องมาอีกทีเราลูกชีเด็ดเด็ดตัวเล็กยิ่งสุดเอาตัวอันนี้เขี่ยจงเนี่ยนะกูอีกทีไปเกลี่ยเราเนี่ยเราบ้ามันจัดเราอากงโกงเลยนะจะน้องมาดาลีไม่ใช่กันตัวเจ้าด่าเลยเขาเด็ดแล้วมันจะน้องแล้วมันชินนะกูแล้วเขาเลยเสกดูเราตีน้อยบอกกันได้ปีสิบห้าโมงแล้วจะน้องปีสิบห้าพยายามกินปีสิบห้าตัวเด็กแค่ตีน้อยสิบห้าแล้วเขาเลยตัวชิมาเรามาเบียวน้ำมาบุกเราไปตัวเราสู้ทำไมไม่ชินนะป้าเ
အမျိုးသမီးတွေပါမောခကြီးတွေ
ตรุตรุสิโจมาปัวตรุยกจาริอะเตนดอกตรุว่าไอ้มาเสี่ยวหวนจีตรุปะเปียวเสี่ยวหวนนี่เว้เสียกูจาว่าก้องตะจาลงเลยอะจะมาไปทวนลูกอุษามาตรุอังเหเลยะตรุเว้ดิโกอ่ะสรอกไอ้หอบีลงเลยสรุงขะนั้นหลอจาริเปียวตรุว่าสิมีมากั้นกั่วตาจะว่าบาท้องหมดตะลงหมู่ดาเลยสรุชุติมะสัมมาจิตอกเตยว้า ကျွန်တော်ပေါ်ပေါ်ကကျွန်တော်ရဲ့ဆံမကြီးတော့ပဲဟောကပါပြောလို့ရှိလဲဆိုဥစီမောင်ကလည်းဟိုအရိုက်ကြီးကစက်မှုတက်သူကပေါ်ပေါ်ခကြီးတူကမျိုးစပယ်မှာလည်းအကြီးကဲအာသူသူတပည့်တွေအများကြီးပဲငါအိမ်တော်မှာလည်းသူကအိမ်တော်ဥစီဘာမှညင်းလို့မရဘူးအိမ်တော်စုဇေယျမှာတကောင်ချင်းမှာလည်းသူကအိမ်တော်ဥစီပဲအာသူကအိမ်ရဲ့ခေါင်းပဲကိစ္စမရှိဘူးငါခေါင်းမလုပ်ချင်ငါလေဘေးမဲ့လုပ်ချင်တာငါလက်မှာသူ
เนี่ยเป็นตัวชาบรมะนั่นเราจะเรียนเยอะอ่ะเราจะกลับกองโซซีรีส์จ้ะรอไอ้ไอ้เต็นท์เราจีดีฮะโอเคเลยมาเปียวมันเริ่มเลยมาเปียวเท่าไรมาเท่าคำกันเลยมากันเราบุกเต็งเต็งดีเราจะว่าเท่าขันเลยเราไปอยู่เท่าไรกูมาเท่าไรอ่ะก็มาดีเพื่อบรมะแล้วสามีมาอ่ะบุกสังหารเนี่ยชีวามีเดี๋ยวเรามาจะบอกกูนะเจ๊ใช้กูไปเลยมันเนี่ยก็ ดูบ้างชิดทางเราสิกูอยากเลยเมื่อสิกูตามมือสิ่งนั้นเลยอ่ะสาดลงไปเลยที่ตั้งเงี้ยจิ้มเนี่ยก็มาบีกูเลยเนี่ยเซนเนี่ยเราก็ยาวแล้วเนาะฉะนั้นตัวเราตอนนั้นกูนี่เลยจะตัวเราพาร์ทวันนี้เลยจะหุ่มเนี่ยสิเดี๋ยวข้าวอยู่ในเนี่ยสิอยู่ไหนวะเนี่ยแค่ดีดูเลยฮะเนี่ยสิตั้งยี่สิบหนึ่งมาบาลูกูเลยเดี๋ยวเราไม่จีบอ่ะสิเพราะสามชิลล์เพราะเราโกงเลยจ้ะไอ้ชิ้นนั้นเนี่ยสิเราคุยต้องดังกูเล่าส่วนเนี่ยม
ကျွန်တော်ကလည်းပုံချောက်အောင်မှခံပြောပါဆုံးမှာလက်ပြီးမှာပေါ်ဆိုသူတို့ကဒေါ်လာ900ဆက်မှာပြီးတယ်။ဒါမှပြီးတော့ကျွန်တော်အားဆရာဝန်နေနဲ့တိုင်ပြီးအနည်းဆုံးအစီအမှာသွားခွဲပြီးတာပေါ့လားဆရာဝန်နေစစ်စီးပြီးမှာပြေးပြေးပြေးနဲ့သူတို့ဇနီးမောင်နိုင်ငံနေနည်းနည်းသုံးနေစောင်းလိုက်တာသူတို့အတင်းတော်ကတိတော်မှာသူတို့အတင်းတော်ကဒီမရှင်ကိုယူပြီးတော့မှာသူတို့အတင်းတော်ကနေကျွန်တော်တို့အတင်းတော် embody the kingdom. ဒီအပြင်လက်ရှိတည်နေအမိုက်ပုံကကလေးတွေကိုပြည့်စုံတဲ့လုပ်ငန်းရှိတယ်ကျွန်တော်နောက်ကြောင့်တော့မှပြောပြနောက်တစ်ခုကတော့ဒီမှာပါပြောလဲစင်ကောင်းကြီးမင်္ဂလာကို evoke a blessing မဝေပါနဲ့မရှုံချနဲ့မကြိမ်နဲ့ဒါပေမဲ့ကောင်းကြီးပဲပေးခဲ့ချက်ပါနေမှာတော့ကျွန်တော်တို့အေဝံဂေလိလုပ်ငန်းလုပ်မယ်ဆိုတာမှာကျွန်တော်တို့သာသနာတမိုင်းကို ပြန်ကြည့်တယ်အဲဒါကြောင့်လည်းမတော်တာလေးကိုပြန်တင်ကြလိုက်ပါအားနဲ့ချက်တွေတွေ့ကျွန်တော်တို့ကခရိယာနေဖြစ်တဲ့အခါမှာကျွန်တော်တို့ကိုယ်ကျွန်တော်တို့အရာထင်ကြီးတယ်ငါတို့လောက်ကောင်းတဲ့လူရှိဘူးငါတို့ကကေတင်ခြင်းရခါပြီးသားလူခရိယာမဟုတ်တဲ့လူတွေကိုမြင်သားအောင်လို့ပဲမြင်တယ်ငါတို့ကြည့်ရမယ့်သားတော်တွေကိုယ်အကုန်လုံးငရဲသွားမှာကိုယ်ပဲကေတင်တယ်လို့လို့အောင်းနေတယ်ဒါဘုရားခင်တဲ့အမှုဆိ
ကောင်းကြီးပေးဖို့ရန်အတွက်တစားပလာနေပဲကျွန်တော်တို့ကိုခါကျွန်တော်တို့ကပြောတာကျွန်တော်တို့ပြောလို့နားမခံရင်အေးမတတ်နိုင်ဘူးတင်ရေးသွားဖို့ဆိုတော့မှာချိန်လိုက်သေးတာဟုတ်လားကျွန်တော်တို့ပြောတယ်ဒီလိုမျိုးဘောမှာအာကျွန်တော်ကဘုရားဘာသာတိုင်းဒီမှာနေတာဟုတ်လားကျွန်မလည်းဒီလိုပဲပေါ့ဒါတကယ်ဘာချိန်တော့ဘုရားဘာသာမှာသူထာဝရအသက်မလို့ခြင်းဘုရားကိုမေးလို့တန်ကြီးလို့ပြောတာသူတို့ကထာဝရဆိုတာကိုအရ
ကျွန်တော်တို့ကလေထာဝရသက်ဆိုတာဘုရားမသိတဲ့အဲ့လိုပဲခါလေးခိုင်ထားနားလေထားပြုံးမှာအကျွန်တော်တို့သိအောင်ဆရာပြန်မလာဘောလေးခါသိနေတာလေအဲ့လိုပဲနားလေအောင်သိနာနေမှာဘောကျွန်တော်တို့ပါဝင်ဘောနော်အဝရသက်ဆိုတာကဂရိတို့အိုနီယောဆိုတာက
พยายามเขียนเนี่ยดูได้อัตตะกูปี้ล่ะเพราะยาเขียนแก้ตัวอัตตะกูย่าสิตานะถ้ากริกนี่ก็ไอโอนิออสว่าพยาก็ไปตรงเนี่ยหลูไม่ต้องกอดสิก็ไปแอทริบิวต์ลงเดี๋ยวนี้มาคริสเตียนไลฟ์ลงได้คําคริสเตียนจะต้องมีละคํานี้สิเฮาต้องมีจันทร์รู้ว่าทาวระอัตตะสุบิรอมไม่ต้องรู้อมิเรหาเนี่ยต้องไปแล้วเนี่ยไม่รู้จริงบาปาปี้จินาก้องจีปี้อ่ะมาจันทร์ผู้ก็ยังกินปี้มั้ย နောက်ဆုံးသူကဘာပြောလဲဆိုဆက်လုပ်ခဲ့နေရမှာအီဂျက်ဒ်ဒ်ရီဂျက်ရှင်သူတို့လက်မခံဘူးဆိုလို့သူတို့ရှင်ဘာမှမလုပ်လို့ရှာမလို့ဦးလေမြေမုတ်ခါထားပြီးခဲ့ဟိုလီလန်မှာနေကြတဲ့လူတွေကတခြားတိုင်းပြည်တွေကနေပြန်လာရင်ပယ်လ်ဂရမ်တို့ပြန်လာရင်တခြားတိုင်းသူတို့တိုင်းပြည်ရဲ့တန်ရှင်သောမြေကမြစ်ပါမှာဆိုလို့ခါတဲ့ဘုံတွေဒါရှိခဲ့ဒီလေးထားရှိခဲ့အော် အိမ်ထဲကိုအဲ့ဒီဝင်လာပြီဆိုရင်သခင်ရှုလို့သူတို့ပဲခြေောက်ကိုဆေးပေးရတဲ့အိမ်မှာရှိတဲ့ကျုံကျုံကဖုန်နေတဲ့တွေကိုအာဆေးပေးရတဲ့အလုပ်ကိုသူတို့စီမှာအတိတ်ပဲကအိမ်ကိုဝင်လာတာကိုဝဲလ်ကမ်လုပ်တာအဲ့ဒီအိမ်ကိုဝင်လာတာကိုလက်ခံကျူးဆိုတာကျွန်တော်ဒီမှာတို့ဒီနေ့သခင်ရှုကခါခိုင်းတာခါချခါခိုင်းတာကကျွန်တော်ရဲ့အတွင်းထဲမှာရှိနေတဲ့ရံပဲ့ပြုခြင်းတဲ့သဘောလေး ကျွန်တော်ရဲ့မုံတီးတဲ့စိတ်ကျွန်တော်ရဲ့နာမနာဆိုတဲ့မာမာနာအဲ့ဒါတွေကိုခါချထားဖို့လိုတယ်အဲ့ဒါတွေကိုခါချထားခဲ့ရကျွန်တော်တို့အတွင်းထဲမှာရှိနေတဲ့အညစ်အကြေးတွေဟုံးတွေကိုခါချထားပြခဲ့ရမယ်အလုပ်သွားလုပ်ကြမယ်လူတွေဘုရားခင်စေလွတ်တဲ့နောက်ဆုံးတစ်ခုကတော့ the third S ကတော့ saving salvation getting jin amut phit luka 20 ko phat chi lo chin min do ye name rwi ko kaung kin sa yin ma yee tha le do min do ye name kuna sia phat khai ne a di apya da ga ya dai chan ma atet sa yin win ne lu ri pyan kin ye shi do ko အဲ့ဒီခရာဖျားရဲ့အလေးနဲ့နော်သိုးတငယ်နဲ့ရှိတဲ့ဘိတ်မှာကိုရောက်နေမင်းညာကျွန်တော်တငယ်ချင်းနေနဲ့ကျွန်တော်အပားကခင်းလိုက်ကြည့်လို့တိုကျိုကစားတော့ဆိုင်ကြီးတေယုတ်စားတော့ဆိုင်ကြီးကမှာပွားမှုစားတော့အဝမှာဂျပန်လိုနဲ့ရေးထားတဲ့ကျွန်တော်တို့ပြရပြတယ်ကမှာဘာရေးထားတယ်လဲဆိုရင်ねဘီလိုယူယူလာစားလို့မရဘူး reserve လုပ်ထားတဲ့လူပဲဒီထဲကိုဝင်စားလို့ရပါတယ်လို့ရေးထားတယ်ဒါစားတော့ဆိုင် Your names are written in the list of heaven. Greek badas gamu pachi, English badas gamu pachi, English dada Greek dada passive voice ne gihar. Passive voice. Charulo ramu bu, piyad ke takhiye shu lokera. It is already done. Salvation is already done. လုံမြောက်စေခြင်းဂတိတော်မှာပြန်လည်တင့်မြတ်ခြင်းအခွင့်ဂတိတော်မှာကျွန်တော်တို့ဝမ်းမြောက်ကြဖို့ဖြစ်တယ်ဘာလို့လဲဆိုရင်ကျွန်တော်တို့ရဲ့အမိနာမကခရစ်တော်အားဖြင့်ရှင်းထားပြီးဖြစ်ပါတယ်ဒီအမှုကိုကျွန်တော်တို့ဆက်ပြီးတော့မှယူဆောင်ရပြီးအဲ့ဒီ ဖြစ်တယ်ကေတင်ချင်းဆိုတာဝမ်းမြောက်ခြင်းအမှုဖြစ်တယ်ဇကေးရဲ့အိမ်မှာကေတင်ချင်းရောက်လာပြီလို့ပြောတဲ့အခါအလွန်ဝမ်းမြောက်တယ်လို့လူကကမှတ်တမ်းတင်ပါလေကျွန်တော်ဒီမှာတို့ဒီနေ့ဒီကုတ်ဒီပွဲနေမှာဘုရားခင်ကြီးခရစ်တော်၌ကျွန်တော်တို့ကိုစေလွှတ်ပါလေ။ကွာပြုံးမှာဆက်လုပ်ကြစို့ကေတင်ချင်းပူတော်၌ဝမ်းမြောက်စွာ အစီအခံကြစို့လို့ပေါ်ပြရင်ကျွန်တော်တို့ဘာဒီမှာဘုရားကိုချုပ်ပါလေ။ယေရှုရှင်ရဲ့